မလေးဇီကွက်မှာ1.8MP စတက်ဆင်ပြီးဖွင့်ရောက်လာတဲ့ပိုကို8 Pro လေးကိုအန်ဘောင်းတော့ပြီးမိတ်ဆက်ပြီးမှဖြစ်ပါတယ်အရင်ကတွက်ရှိတဲ့ပိုကို8 Pro ဟာမလေးဇီကွက်မှာလူကြိုက်များခဲ့ပြီးတော့ပိုကို8 Pro မှာအရင်တွက်ရှိခဲ့တဲ့8 Pro ထက်ဘာတွေပိုကောင်းလာလဲဘာတွေဆက်လုပ်သွားလဲဆိုတာကျွန်တော်တို့စပက်လေးတွေကိုအန်ဘောင်းလုပ်ခင်မှာအသေးစိတ်သိရအောင်ကြည့်လိုက်ရအောင်ပါပိုကို8 Pro Pro လေးက
display ကိုတက်ဆက်ပေးထားပြီးဒီ display မှာကျွန်တော်ဒီ brightness အနေနဲ့1200 nit အထိ support ပေးထားသလို DCI-P 3 bar support ပေးတာဖြစ်တဲ့အတွက်ကတော့ကျွန်တော်ပုံရိပ်အရည်သွေးတွေကို color ကောင်းကောင်းဒီဒီကျကျကြည့်ရှုနိုင်မှာဖြစ်ပါတယ် gain sort ဈာရမှာလည်းအကောင်းဆုံးစော့နိုင်အောင်ဆို360 hertz sampling rate ကိုလည်းစပ်ပို့ပေးထားတာတွေ့ရပါတယ်အားလုံးကိုပြောလို့ရတဲ့အချက်ကတော့ POCO X4 Pro မှာပါတဲ့ Snapdragon 695ဟာရခင်ထွက်ရှိခဲ့တဲ့ POCO X3 Pro ကSnapdragon 860လောက်တော့ performance ဘိုင်းမှာမကောင်းဘူးဒါပေမဲ့ဒီဈေးထဲဝင်ချင်မှာရှိခဲ့တခြား brand တွေနဲ့ဖုန်းတွေနဲ့ရှင်လိုက်မယ်ဟိဆိုရင်တော့သူရဲ့ Snapdragon 695ကပုံမကောင်းမွန်တဲ့ result ကိုရရှိနိုင်မှာတော့ဖြစ်ပါတယ် POCO X3 Pro သုံးဆွဲခဲ့တဲ့သူတွေအနေနဲ့ကတော့ဒီ Snapdragon 695ရဲ့ performance ကိုအားရချင်နေလိမ့်မယ်လို့တော့မျှော်လင့်မထားပါဘူးအဲဒီကျွန်တော် share ပြီးတော့ကြည့်လို့ရအောင်လေ Snapdragon 695နဲ့ Snapdragon 860ရဲ့နှိုင်းရှင်ထားတဲ့ compare လုပ်ထားတဲ့ဇာတ်လေးကိုကျွန်တော်ဒီမှာပြပေးလိုက်ပါတယ်သူရဲ့အပူစုံထုံးမှုကိုအကောင်းဆုံးဆောင်ရွက်နိုင်မှုအတွက် liquid cooling system ထည့်သွင်းပေးထားတယ်လို့ဆိုထားပါတယ်ဒီ X3 Pro ထက်ပိုမိုကောင်းမွန်တဲ့ advanced နဲ့ sexy 7W quick charging ဓာတ်မချခြင်းစပ်ဖို့ပေးတာကတော့အလွန်ကောင်းမွန်တဲ့အချက်ပါသူရဲ့5000 mAh battery ကိုကျွန်တော်တို့ဒီ10 minute အားသွင်းတာနဲ့ 30% 22 minute အားသွင်းတာနဲ့ 70% နဲ့ 31 minute အားသွင်းရင် 90% ထိအားဝင်နေဆိုပြီးတော့သူ special ကြောင်းကြထားတာတွေ့ရပါတယ်အတိုးတက်လာတဲ့အချက်တွေအားလုံးတွေကနောက်တစ်ခုကတော့ကင်မရာက 108MP ကျွန်တော်main camera တက်ဆင်ပေးထားတာတော်တော်မိုက်ပဲပြီးရင်သူရဲ့ sensor size ကလည်း 1x1.52 ဖြစ်တဲ့အတွက်ကတော့ sensor size ကြီးရဲ့ထဲမှာပါတဲ့ဖုန်းတစ်လုံးဖြစ်တယ်ပြီးရင်နောက်ထပ်ကျွန်တော် alpha wide 8 megapixel alpha wide လမ်းနောက်ထပ် 2 megapixel depth sensor ကိုတက်ဆင်ပေးထားတာဖြစ်ပါတယ် noise တွေအနည်းဆုံးဖြစ်အောင်လဲ dual native ISO ပါဝင်နေဆိုပြီးတော့သူတို့ဆိုထားတာကိုကျွန်တော်တို့တွေ့ရပါတယ် selfie camera အနေနဲ့ကတော့16 megapixel selfie camera ကပါဝင်လာတာဖြစ်ပါတယ်ရခင် POCO X3 Pro မှာတော့ 20 megapixel selfie camera တက်ဆင်ပေးထားတာဖြစ်ပါတယ်အဲ့တော့ selfie camera အနေနဲ့တော့ megapixel ရော့သွားတယ်လို့ပြောလို့ရပါတယ်အတန်ပိုင်းအနေနဲ့ကတော့ dual speaker ပါဝင်နေတာဖြစ်တဲ့အတွက်ကတော့ကျွန်တော်ဗီဒီယိုကြည့်ခဲ့ခါမှာပဲဖြစ်ဖြစ် game ညှိစောတဲ့ခါမှာပဲဖြစ်ဖြစ်တော်တာအာယုံကိုအကောင်းဆုံးခံစားနိုင်အောင်သူထောက်ပံ့ပြီးမှဖြစ်ပါတယ်ဒါကတော့ X4 Pro မှာတိုးတက်လာတဲ့အချက်တွေရဲ့နောက်ထပ်ဆက်လို့သွားတဲ့အချက်တွေကိုကျွန်တော်အကျဉ်းအဖြစ်ပြောပြတာဖြစ်ပါတယ်ကဲအဲ့တော့ဒါတော့သူ့ရဲ့ဘူးတော့ဘာလိုက်ပါတော့ကျွန်တော်ကြည့်အောင်တော့ဒီပဲဘင်းကနထားထားတာဟောတော့ပြီးမှယူတော့မယ်ဒါကျွန်တော်လောဘကာလာဆန်းဆန်းရေလိုကာလာလေးကျွန်တော်ယူထားပါတယ်အရာဝင်ရတော့အဲ့တော့ထုံးကတိုင်းကျွန်တော်ပါတယ်ကြဒီစာကိုက်နော်နောက်ဥရနီကက်အေးပို့ပို့ပါကြီးပါမယ်ပြီးရင်ကျွန်တော်တို့ဆီလီကွန်တစ်ခါလေးပါပါမယ်ကာဗွန်မပါမှမပူပါတော့ဘူးပါပါပါမယ်ပြီးရင်ဆင်းအင်ဂျက်တာပါမယ်ဆင်းအင်ဂျက်တာတစ်ခါလေးကျွန်တော်တို့ကြည့်အောင်ပေါ့နော်ကဲတော့ဖုန်းလေးဒါ yellow yellow this is yellow color လာတော့နောက်ကျတော့ H4 Pro ရေလို့ကလာနောက်ကကျွန်တော် plastic bag လေးပြတ်ကတော့ဒီခဏကြည့်ရအောင်ဟောတခါလေ 67W quick charging ပါပါတယ်နောက်ကျတော့ဒီမဲ့ 67W quick charging ကောင်းပါတယ်အဲ့တော့ဝယ်ရင် 67W quick charging ကောင်းအားသွင်းကြိုးဖုံးပါမယ်ပေါ့နော်ဒီထားပါနောက်ဒါလေးခွာလိုက်မင်းဟိုလှလှပပလေးခံစားအောင်အားကြောင့်ဒီမှာသူ့ရဲ့ဘက်ကတော့ဘက်ကတော့ plastic bag ပဲနောက်ဒီနောက်ကပြေးထားတဲ့သူ lighting gray လေးတွေကတော့နောက် background လေးကတော်တော်လှတယ်နောက်ကဒီပြေးထားတဲ့ lighting လေးတွေပြေးထားတာအနက်တို့အပြောင်းအလဲဆိုဖို့ပေါ်မယ်ထင်တယ်ဒီပဲ lighting တန်းလေးတွေသူကတော့ဟိုကောင်းကင်ညဘက်ကောင်းကင်မှာပ
ီးနေတဲ့ lighting တွေပေါ့အခြေခံမျိုးဒီဇိုင်းဆွဲထားတယ်လို့ဆိုထားပါတယ်เนาะဒီရင်ဒါကျွန်တော် camera pan ပါဒါကကျွန်တော် POCO X4 PRO လေးရဲ့အသာနာဒီဇိုင်းမှာ 3.5mm ချက်ပေါ်ပါမယ်နောက် dual speaker ပေါ့เนาะပြီးရင် IR blaster ပါမယ်ဒါကတော့ကျွန်တော်တို့ဘောလုံးပတ်တန်ရဲ့ဒီမဲ့ကျွန်တော်တို့ fingerprint side mount fingerprint အောက်က speaker type C ပေါ့ပြီးရင်ဒါ simple ပေါ့เนาะဒါသူ့ရဲ့ဒီဇိုင်းအသာနာလေးပါnotch ကတော့ 2.9mm လို့ပြောတယ်။တစ်ချက်ပိုကောင်းသွားတဲ့အချက်က big quality ဘိုင်းကအရင် X3 Pro ထက်ပိုပြီးတော့ပိုကောင်းတယ်ပို premium ဖြစ်တယ်လို့ခံစားရတယ်။ပြီးရင်သူက flat body ဖြစ်သွားပြီ။နောက်ပိုပါတယ်ပေါ့။သူက 8.1mm ကျွန်တော်တို့ POCO X3 Pro ကိုင်းတဲ့လူဆိုတိမှာသူက 9.4mm ဆိုနည်းနည်းပိုထူတယ်ဗျ။ POCO X3 Pro ကတော့ဒီဇိုင်းပိုင်းတိတိသာသာတိုးတက်လာတယ်။နောက်အဲ့ဒါတော့ဒီကောင်းရဲ့ကောင်းတဲ့အချက်ပြီးရင်ကျွန်တော်တို့စင်ကက်ကကျွန်တော်တို့စင်ကက်နှစ်ကက်ပြိုင်လူသုံးမယ်ဟိဆိုရင်တော့ဟိုဟာအက်စီကက်ထက်လူမရဘူးပေါ့နော်အဲ့တော့ကျွန်တော်စင်ကက်နှစ်ကက်သုံးမယ်ဆိုအက်စီကက်ထက်လူမရစင်ကက်တကက်မိုက်ခရိုအက်စီသုံးရင်တော့သုံးလို့ရတယ်เนาะအဲ့တော့ကျွန်တော်ပါဝါလေးဖွင့်ကြည့်လိုက်အောင် MIUI 30တစ်ခါရဲ့သုံးလို့ရမယ်အဲ Global Version ဖြစ်တာလည်းကျွန်တော်မြန်မာစာနဲ့သုံးရင်လည်းသုံးလို့ရဘူးเนาะဒါပေမဲ့ကျွန်တော်မြန်မာလုံးသုံးဖို့เนาะ English United နဲ့ပဲသုံးလိုက်ပါမယ်သုံးနေကြဆိုတော့ Location တော့ကြိုက်တာပြီကြည့်ထားပါတော့အော်ဒီပန်ရှိုးလေးကဒီစစ်စီမက်ကပြည့်စက်ပန်ရှိုးလေးကကျွန်တော်တိတ်တိတ်လေးပဲအာမဆိုးသလောက်လေး K40S တို့ K40 တို့နည်းနည်းလေးကြည့်ရဒါပေမဲ့တော်တော်တတဲ့ရဲ့နဲ့ဒီချင်းဒီပန်ရှိုးအပေါက်လေးကတော်တော်လှတယ် Display တော်တော်မိုက်လာတယ်မမိုက်လာတော့ရှိမှပြောလို့ပေါ့နော်သူရဲ့ SoC Snapdragon 7955G ဖြစ်သွားတာကတော့ဟို performance ကိုဦးစားမပေးဘူးပေါ့နော်သူက power efficiency ဘက်ကိုဥစား PS SoC တစ်ခုဖြစ်တယ်။နောက်ပါဝင်တဲ့ GPU Adreno 719ကလည်းဆော့လို့မရတော့မဟုတ်တော်တော်များများခင်းနေတော့ဆော့လို့ရရပါတော့။သူ့ရဲ့ performance ကတော့နောက်ရပါတော့ကျွန်တော်အသေးစိတ်ထပ်ပြီးတော့လုပ်ပြီးမယ်ပေါ့။ဒါတော့ဒီနေ့ကတော့အကြံဖြင့် unbox လေးပေါ့။နောက် AMOLED display နောက် 120Hz refresh rate ရလေးချိန်မယ်ပေါ့။အော်အဲ့တော့ထုံးစံတိုင်းကျွန်တော်တို့ဒါ Google service ကတော့ပါပြီလား Global version ဖြစ်တဲ့အတွက်ကတော့အဲ call recording fan နဲ့နေရာမှာတော့ call recorder ပါလေဟိတ်ဆိုရင်တော့သူကအလုံးတည့်ရတိုင်းပေါ့နော်ကျွန်တော်တို့အတန်ဖန်းနေပါတည်တော့တစ်ချက်ဟောပါမယ်အဲ့ဒါလေးတော့တစ်ချက်ရှိပါမယ်အဲ့တော့ပြီးရင်ကျွန်တော်ဒါ display ဒါ brightness ဒီပါရင်တော့ဒါအကုန်ဆန်းရတယ်နော်လောကလာစူထောက်ချင်းကြည်တောက်ချင်းသူ display ရတော့မိုက်တယ်ဟော emulator လည်းဖြစ်သွားတော့မိုက်တယ် refresh rate မှာကျွန်တော် 120Hz ထားပြီးတော့တုံးမယ်ပေါ့နော်အဲ 120Hz တော့ပို့ပြီးတော့မှုဖြစ်မယ် 120Hz ရမယ်နောက်တစ်ချက် always on display always on display လေးအလုပ်လုပ်ပါတယ်เนาะ always on display မှာအာကျွန်တော်တို့ဒီမယ်ဒါတော့ AMOLED တောင်းတဲ့လူအကြိုက်ပေါ့เนาะဒါ always on display လေးအလုပ်လုပ်ပါတယ်အဲ AMOLED တောင်းတဲ့သူကြီးမဖြစ်တောင်းတဲ့ always on display ဒါပေါ့เนาะပြီးရင်ကျွန်တော်ကင်မရာကြည့်အောင်ခင်ဗျားတို့ကျွန်တော်ကင်မရာအဲ့တော့ကင်မရာမှာဗျာကင်မရာမှာဒီအပေါ်က feature တွေမှာ AI လေးပါရင် AI လေးဖွင့်ရဲပေါ့နော်အဲ့ဒါကတော့ဟိုဖွင့်တာထားလိုက်เนาะကျွန်တော်တို့အဲ့တော့ပြောမယ်ဟိဆိုရင်သူ့ရဲ့ကင်မရာကတော့ဖွင့်လာရိုက်လိုက်တာ ਨੇ ကဲအဲ့ဒါကင်မရာဒါ main camera view camera ပြီးရင်ကျွန်တော်တို့8 megapixel ultra wide lens တစ်ချက်ဆန်းအောင်ဒီမှာကျွန်တော် 1.8 ဆိုပြီးပါပေါ့နော်ဒီဘက်ကိုကျွန်တော်ပြောင်းလိုက် 2.8 ဆိုရင်ဒါ ultra wide lens ဖြစ်သွားတယ်ပေါ့နော် ultra wide lens တစ်ချက်ဆန်းကြည့်အောင်ကျွန်တော်တို့ဆိုးလို့မဆိုးပါဘူးเนาะမဆိုးဘူးသူ့ရဲ့ ultra wide lens လေးကလည်းမဆိုးတဲ့အနေထားမှာရှိရယ် portrait ကတော့ထုံးစံတိုင်းကိုယ့်ကိုယ်ပဲဆန်းပါမယ်ဟွလုံးနေထားရှိအောင်မိုက်လေး portrait မဆိုးဘူးや portrait မှုတွေကတော့မဆိုးဘူးဒီကျွန်တော်တို့အနာဓာတ်ကြီးဖြတ်တဲ့နေရာမှာတော်တော်အဆင်ပြေတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ပြင်ကျင်တဲ့ဒီနောက်က aperture ပြန်ပြင်လို့ရသေးတယ်ဗျအဲ့ဒီတစ်ခုတော့ကောင်းတယ် blur ကိုကျွန်တော် level ကိုအလားတူချောလို့လို့ရတယ်ပေါ်ထွင်းမှုတွေကတော့ဒီညပိုင်းရိုက်ကြည့်ရဲ့အနေထားကိုမဆိုးအပြင်မှာရိုက်ရင်လည်းလှတဲ့ပုံရမယ်ပေါ့နော်ပို့ပြီးတော့ကျွန်တော်တို့မိုးထဲမှာကြည့်အောင်မိုးထဲမှာနိုင်မှုရဲ့120 megapixel short video နောက် dual video ကတော့အားလုံးတည်တဲ့အချိန်ပေါ့နော်ကျွန်တော်တို့ main camera နဲ့ rear camera နဲ့ဘိုင်းလူရိုက်လို့ရတဲ့ဟာအဲ့ဒါမိုက်တယ်နောက်ကျွန်တော် main camera နဲ့ dual camera ဘိုင်းလူရိုက်လို့ရတဲ့ဟာအဲ့ဒါ dual video ရမယ်အဲနောက်ထပ်ပြီးရင်အဲမိုးထဲမှာကျွန်တော် document ကတော့ကျွန်တော်တို့ဒီ scan ဖတ်လို့ရမယ်။စာရွက်စာရမ်းနေ scan ဖတ်ရှင်သုံးမယ်။အဲ့တော့ပါနေကြဟာအားလုံးတော့ပါတယ်။နောက် edit ကပါလို့။ all edit ကဒီ function တွေကိုအပေါ်အောင်ရှုလို့ရတဲ့ဟာလေး။ okay ရပြီ။ video မှာတော့ကျွန်တော်တို့အရင်
အရင် POCO X3 Pro ကပိုကောင်းနေမယ် 4K ထိရိုက်လို့ရတယ်ဒီကောင်မှာတော့ 4K ထိမပါဘူးကျွန်တော်ဗီဒီယိုရရင်က filter တွေတော့ထည့်သုံးလို့ရမယ်အဲဒါပေမဲ့ OI မပါဘူးပေါ့နော်အဲ filter ရမယ် beauty video တွေနဲ့ချောအောင်တခါလေ edit လုပ်ပြီးရိုက်လို့ရမယ်ဟို steady တော့မပါပါဘူးဒီကောင်မှာ steady လေးပါလာရင်တော့ပိုကောင်းတာပေါ့အဲနောက်တစ်ချက်အနေနဲ့ကကျွန်တော်တို့ selfie camera လေးတစ်ချက်ဆန်းအောင် selfie video ကလည်းဘယ်လောက်ရအောင်ဆိုတော့ကျွန်တော် full hd ပဲရိုက်လို့ရပါမယ်ကျွန်တော် 720p 30 frame per second full hd 30 frame per second ပဲရပါမယ်အဲ့တော့ဒါဗီဒီယိုပိုင်းပေါ့ဖိုတိုလေးတစ်ချက်ဆန်းကြည့်မယ်ဖိုတိုကတော့ဒါကျွန်တော်ပုံမှန်ဖိုတိုပေါ့နော်အဲ့တော့ POCO X4 Pro ကခွေးရဘက်ကိုသွားတာဗျာရှေ့ကင်မရာရောနောက်ကင်မရာရောလေချိန်လိုက်ရဆို exposure ကြီးကအကုန်လုံးကဒီခွေးရဘက်ကြီးကိုဖြူသွားတာပေါ့နော်ကင်မရာကြီးကအဲ့တစ်ချက်ကတော့ဖြူချင်တဲ့လူတွေတော့ကြိုက်တယ်နော်ဒါဆန်းတဲ့အချိန်မှာရိုက်လိုက်ပြီးခေဆိုရင်တော့ဖြူရဲဘက်ကိုဘတ်ဆိုကောက်ပြောင်းပြတာကျွန်တော်က108 megapixel နဲ့ရိုက်တဲ့ပုံမှာအဲမစိုးပါဘူးဒီတရားတော့သူရှိသင့်တယ်လို့တော့ရှိတယ်အဲ့တော့ဟိုကင်မရာ feature တွေကတော့ရခင် H3 Pro ထက်တော့အကျဉ်းအဖြစ်ပြောရမယ်ဟိဆိုတော့ပို့ပြီးတော့ကောင်းလာတယ်လို့ပြောလို့ရပါတယ်ဒါကတော့ကျွန်တော်သူ့ရဲ့ရုပ်ထွက်နဲ့အဲတန် quality ကိုဆန်းတာဖြစ်ပါတယ်အဲ့တော့ရုပ်ထွက် brightness နဲ့ဒီ color accuracy ကတော့မိုက်တယ်ဘာလို့ဆိုတော့ AMOLED နဲ့ဖြစ်နေတာပါတာရေသူ Full HD Plus ပေါ်မှာကောင်းကောင်း color တွေဆူဆူတောက်တောက်ကြည်လင်လင်ကြည့်လို့ရတယ်အဲ့ဒါတကယ်မိုက်တယ်နောက်ပြီးရင်ကျွန်တော်ဒီမှာ CU speaker ဒီမှာတစ်လုံးဒီမှာတစ်လုံးဟောအဲ့ speaker တွေကကျွန်တော်ဒီဒေးဆုံးလို့လာဒီ video ကြီးကြည့်ဖို့တော့ကတော့တော်တော် perfect ဖြစ်တယ်လို့ပြောလို့ရပါဘူးဘူဗီအက်မော့လေကျွန်တော် support ပေးတာဖြစ်တဲ့အတွက်တော့နည်းနည်းလေး click လို့ရပါမယ်အဲဒါဆောင်းနေတော့ကျွန်တော် earphone နဲ့ဆိုလဲ earphone တက်ထားရတာနည်းနည်း click လို့ရသေးတယ်ပေါ့နော်ဘူဗီအက်မော့လေကျွန်တော် support ပေးတာတွေ့ရပါတယ်အဲ့တော့အတန်မိုင်းနဲ့ display ဘိုင်းကတော့သူ့မှာအကောင်းဆုံးလို့ပြောလို့ရပါတယ်ပေါ့နော်ရခင် version H3 Pro ထက် lower perfect ဖြစ်ပြီးတိုးတက်လာလို့ပြောလို့ရပါတယ်ကင်မရာကတော့ကျွန်တော်ကိုကောင်းလာတယ် HD ကိုထက်အဲ့လိုပဲပြောလို့ရမယ်ဒါတော့ကျွန်တော်တို့ POCO H4 Pro လေးကိုအကြံအဖြစ် unbox လုပ်ပြီးတော့ပါတဲ့ကင်မရာလေးတွေရုပ်ထွက်အတန်လေးတွေနဲ့နောက် spec လေးတွေကိုအနေငယ်တည်တည်ရှင်းပြပေးတာဖြစ်ပါတယ်။နောက်ရက်မှာတော့သူ့ရဲ့ performance နဲ့ပတ်သက်တဲ့ gaming test လုပ်တာတွေကျွန်တော် video တက်တက်နဲ့ပြန်ပြီးတော့လုပ်ပေးပါမယ်။အမြန်ဆုံးဖြစ်အောင်လည်းကျွန်တော်ကြိုးစားပေးပါမယ်။အဲ့တော့အနည်းထုတ်အနေနဲ့ဗျာ POCO H4 Pro ဝင်မဲ့သူတွေအနေနဲ့ကတော့performance ဘိုင်းဦးစားပေးပြီး gain ဆော့မယ်ဆိုရင်တော့ဒီ Snapdragon 695ဖြစ်တဲ့အတွက်ကတော့အရင်ကျန်းတဲ့ gaming performance တော့ပေးနိုင်မှာမဟုတ်ဘူးပေါ့အဲ့တော့ဟို POCO တွေကနေပြီးတော့ H4 Pro လေးတော့ထွက်နေပြီဟလာဒီဇိုင်းတလားပပလေးနဲ့အားဝင်မြင်မြင်ပါတဲ့ဖုန်းတစ်လုံးရှာနေတယ်နောက်ဒီတချို့ကြတော့အလို color ဆန်းဆန်းဒီဇိုင်းဆန်းဆန်းနဲ့ခိုင်ရှင်နေဟိဆိုရင်တော့ POCO H4 Pro လေးထွက်နေပြီလို့ပြောရင်းနဲ့ဒီနေ့ unbox ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါ